你们刚知道你呢你们这样肯定你们刚的闹丢人你把这个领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 把这个领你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 你们来的我们住吗你们来的我们的爸妈在哪里你们要给他们的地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 给他别等他们他们说别我我没给你背他们别等他们爸爸们塞你路掉过来别等他们要睡不够了我没买了谁能够能够看过片的所以妈妈生意是要的心里的生意是要的那一幕好的哭了哎的哭啊嘞所以白龙阿妈没中给我的了白龙阿妈嘞就点对他进去也生意是要的哭的生意是要给啥人吗撇心路亚人你来说了是吧嘞秀爷哦他们嘞秀爷把江生意带走了顾地马顾撇心路亚人你来我表路亚人还有秀爷给我不问你的那表吧妈妈第六个三月是吧
မိသားစုဝင်ရလွင်အပြင်းသင်းတရားကိုပေးတည်လို့မကောင်းနဲ့ပေးတည်လို့မဖြစ်တဲ့ကိစ္စပါတိုင်းနဲ့ရှင်ကအားကိုးစရာတိုင်းပဲဆက်ဆိုလို့ကိုလေးတယောက်ကိုရှိလာပါကိုလေးကလည်းဒီကိစ္စကိုသိခဲ့ရင်တခြားအပြင်းတွေပြန်ပြောင်းပေးမှာဆိုတော့ရှင်ကျွန်မရဲ့ชุยห่าวๆเลยล่ะชุยเสียมูนี่บาเนี่ยติดจำไม่ได้มีล่ะฮะคุณเลยชุยตุ๊ซิมาตองถุยไปตัวไปแล้วตัวก็เลยวนคันไปตัวไปคุณเลยไอ้แท้ตีกันแล้วบาชิออกมาไอ้คุณเลยหนีเลี้ยงเองเนี่ยมายาသူတို့နှစ်ယောက်ပြတ်သွားပြီဆိုရင်လေဒီကိစ္စဒီဘက်မှာတောင်းမရှိဘူးမဟုတ်ဘူးကိုလေးမင်းဝင်လည်းရတာမဟုတ်ဘူးပဲဘယ်သူနဲ့လဲဆိုတာလဲမပြောဘူးကိုလေးခိုင်းခိုင်းရှိကိုလေးကမပြောဆိုတော့ဘလို့ဖြေရှင်းကြမလဲဒီကိစ္စကအချိန်ဆွဲလို့ကောင်းတဲ့ကိစ္စမဟုတ်ဘူးလားအချိန်ကြာလာတဲ့စင်ကြီးစရာဖြစ်လာပါရွှေလည်းအဲ့တော့ပဲစိတ်ညစ်နေတာပေါ့ကူလေအိုရွှေကိုတခုတော့ပြောကြည့်မယ်နော်စိတ်လိုမဆိုနဲ့ဒီကိစ္စမှာဘသူမှတောင်းရှိတယ်ဆိုတာမာယာကိုလည်းမသိဘူးလို့လည်းဖြစ်နေတယ်ကိုလေကိုလေပြောမှာဆိုလို့ရှိရွှေကဒီမှာဘယ်တော့ရဲ့ကိုလေရွှေ sorry ပါရွှေရေကိုတော့မှမရဟိုကိုမအဲ့လိုတင်ရတဲ့အကြောင်းရင်းရှိရွှေဟိုမာယာကနေထောက်တွေပါပဲထွက်တတ်တဲ့မိန်းကလေးတယောက်မလားညဘက်ကြီးညဘက်ကြီးကိုနဲ့တော့တကားဆုံးဘူးရေဟိုမာယာတယောက်လည်းမဟုတ်ဘူးတခြားယောက်ျားလေးပေါ်လည်းပါတယ်အဲ့ဒါကြောင့်မရွှေရေဘာသာရွှေလိုမိန်းကလေးတယောက်ဆိုလို့ရှိရင်ကိုအဲ့လိုထင်စရာအကြောင်းမရှိဘူးလေမတိတော့ပါဘူးကိုလေးရဲ့ရွှေဘာမှမတိတော့ပါဘူးရွှေအခုသိချင်တာရွှေသိချင်တယ်ရွှေသိတော့လို့ရှိရင်ဒီကိစ္စအားလုံးမတိတော့ရွှေသိချင်တာပဲသိရွှေဘာရောဒီကြည့်ချင်ချော်မိကြည့်တော့ဖြစ်တခုလို့ထုံးမှာပါရွှေ။အဲ့တော့ဆင်းရဲနေပါလေ။ရွှေနာမလေးကိုရဲ့ရှိနေပါပါ။ကျေးဇူးတင်ပါတယ်လိုက်ပါဗျာကိုကြီးလိုက်ပြန်ပေးလိုက်ဟာမင်းတို့မတိုင်းထားရဲ့ပါဘူးစာချုပ်ကိုကြည့်ရတာတံခိုးကြည့်မဲ့ပုံပဲတော့ကြပျောက်သွားတဲ့ဒုက္ခညီလေးငယ်ပဲယူထားလိုက်ပါနော်ဟာမောင်မျိုးရာစိတ်ညစ်ရကြားတယ်ဗျာပင်တမောင်ရဆွေးချိုးပဲဒီဆွေးချိုးကကိုကလူပြောင်းနေမာယာနဲ့များဟာမ
ဖြစ်လာဘူးမာယာကအဲ့လိုမင်းကလေးမျိုး sorry ဘာဖြစ်လဲမာယာမာယာတို့တကူမာတော့မဆုံးပါမာယာရဲ့ပြုံးစင်ဘွားကိုမင်းကောင်းနာတိထင်တာချင်းအရာကိုချစ်တယ်ဆိုရင်နားလေပြပါမယ်ကိုလေမအားကိုရင်ရဒီတိုင်းဝချစ်ခဲ့ခုကြမှာပို့ပြီးတော့တံပိုးထားပြီးလေးလေးစားစားချစ်လာစစ်ချပါမအားသဘုံကူပဲနဲ့ဥပကဘာမှတင်းကြံတုံးစူတူနေပါလေ爱就去了吧阿姑是赖多比了没打高中去了啊你这边别让你留下我了就够没在行我应变哪里替你们上来了我用我来了我拼命拼啊这闹着对比了一起你把没有留在里面把我递进来给 AC 太忙了吧这太忙了给把丢那把他的脚丫我没递进来妈呀မာယာရဲ့အချက်နဲ့သိက္ခာအဲ့ဒီကြောင့်ရတဲ့တိုင်ပတ်ပတ်နေဒီကြောင့်မျိုးမင်းသိသွားပြီပေါ့ဒီခုမသိလဲမင်းနောက်သိလာပါဗျာဒီလိုကိစ္စမျိုးဆိုတာဘုံဝေတို့မရဘူးဒီလိုရင်ဟာကျွန်တော်တော့ပြင်ပြခဲ့ဘုဒ္ဓင်းကြီးကဘာကြောင့်လို့မာယာမျိုးဖြစ်ခဲ့တာပေါ့ဒီလိုရမိတတော်ကိုယ်ရဲ့စိတ်ကောင်းမှာပါခုမဟုတ်ဘူးပြောနေပါဘူးမဟုတ်ဘူးပြောနေမှာစိတ်ကိုရှင်းလိုက်ပြပီးသားကိစ္စရယ်ဆိုတော့ယန္တိလုံးမရဘူးခုချိန်မှာဖြစ်တင်လာဝင်ပြီးဥစားပေးရအောင်မင်းလေးယန္တိလုံးမရဘူးယန္တိလုံးမရဘူးအစကလေးကမစီချင်းနေညာကြောက်ချစ်ကြောက်နေပေါ့ထောက်这定了给啥跑遍跑遍的说的是他也对你没闹他的我们哎你是他我没闹表扬没么怕他的戏了他的对戏就这种就绵绵绿绿背后的帅就他娘也肯定要把对了